အားလုံးပဲမင်္ဂလာပါကျွန်တော်နာမကတော့ KG Character ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုမှာကတော့ကျွန်တော် Escape Tsunami for Guerrero Event ကြီးဆော့သွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီမှာပေါ့နော် Event အသေးပေါ့နော်ဒီမှာဘလို့မြင်လား29မိနစ်ဆော့ခိုင်းနေတာလေအဲ့ဒါခုမှလာတဲ့ Event အသေးဗျာအဲ့ဒါ Event ဆော့မယ်ပေါ့နော်အင်းဆော့ကွာဗျာ Event လာဖို့က29မိနစ်လိုသေးတယ်ဆိုတော့30မိနစ်ပဲပေါ့နော်အဲ့လိုလိုသေးတယ်ဆိုတော့ဆော့ရအောင်ပဲပေါ့နော်အဲ့ဒီလဲမှာ4မိနစ်လိုတဲ့ event အဆော့ပြပါမယ်ပြီးမှကျွန်တော်တို့ခုလာမယ့် event ဆော့ပြပါမယ်โอเคအဲ့ဆိုတော့ကျွန်တော်တို့အဲ့ဒီ4မိနစ်ကိုဆော့လိုက်ပါဦးမယ်ပေါ့နော်ဒီ event လေးဆော့ခဲ့ကျွန်တော် pro တို့ပြရတခုရှိပါတယ်အဲ့ဒါကတော့ကျွန်တော်အိမ်မှာလိုက်ပြပါမယ်ကျွန်တော်ဒီမှာတစ်ချက်ရှူဗျာဒီမှာခုလာနေတဲ့ event မှာကျွန်တော်ရထားတာဗျာdefer ပေါ့နော် defer ရသားတာဗျာကျွန်တော်ဘာကောက်လဲတော့ကျွန်တော်လည်းမသိဘူးဗျာအဲ့ကောက်ရသားတယ်ဗျာပြီးရင်ကျွန်တော်ဟိုထက်မှလည်းတက်ပြပါဦးမယ် okay ကျွန်တော်စာဟိုတွေပါလေညာလေပေါ့နော်ဒီထက်မှရှိသေးတယ်ကျွန်တော်ရဒီစင်တွေပါလေညာလေရထားတယ် okay ဒီထက်မှဆို defer ဗျာဒီမှာတစ်ချက်ရှုဒီကောင်းလေးရထားတယ်ဗျာပြီးရင်ဒီကောက်တော့ကျွန်တော်ဝယ်ထားတာပေါ့နော်ဟိုကနဲ့ဒီ point နဲ့ပေါ့နော်ကျွန်တော်ပြန်ပြဒီ point တွေဝယ်ထားတာပေါ့နော်ဒီ point နဲ့အပွက်တွေနဲ့ဝယ်ထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီကတော့ကျွန်တော်ကရထားတယ်ပေါ့နော်โอเคဒီကောလေးရထားပါတယ်ပြီးဒီကောကြီးဗျာဘလိုလိုမနေ့ကဆော့တာကျွန်တော်ဒီကောရသွားတယ်ဗျာဒီကောခုမှလာတာပေါ့နော်ကျွန်တော်ဘလိုကန်ပြီးပြန်ဗျာခုမှထွက်တာဗျာရသွားတယ်ဗျာဒီကောရင် yes okay ထားလိုက်ပါဦးမယ်โอเคဒါဆိုတော့ကျွန်တော်တို့ event လေးကိုဆော့လိုက်ကြရဆော့လိုက်ပါဦးမယ်5 4 3 2 1ည okay event လာပါပြီဘာလဲလာပြီဆော့မယ်ဗျာလို့ဒီ event ဒီရအောင် token လိုက်ကောက်ရမယ်ဒီမှာဘာလဲမသိဘူး token တွေပဲခေါ်တော့မယ်ကျွန်တော်တို့ဟိုဟာလေးတွေရတယ်ပေါ့နော်ပြားလေးတွေကျွန်တော်မှ80တောက်ရှိတယ်ပေါ့နော်ဒါကတော့ကျွန်တော်ရောင်းပြီးရထားတာပါကောင်းရတော့ထွေရောမှာသွားရောင်းတယ်ပေါ့နော်โอเคဒီတော့ကျွန်တော်ဒီမှာပွဲတွေကောက်ပါမယ်ဒီမှာတော့ပွဲတွေတော်တော်များများရတယ်ပေါ့နော်ဘယ်နောက်မှဆိုပူရတယ်ဗျโอเคဒီမှာပွဲโอเคโอ้ရှိမှလည်းရှိသေးလားမသိဘူးပွဲဒီမှာကျွန်တော်ဒီထဲမှာ lucky block ရှိတယ်ငါသွေးယူကိုမင်းနေတာကျွန်တော်ကြည့်တော့မှဘာ lucky block လဲမသိဘူးဒီ lucky block โอเคကျွန်တော်တို့ယူလိုက်မယ်ပေါ့နော်ယူထားမယ်ပေါ့နော်မကောက်ဘူးမဲ့လည်းယူထားပါမယ်ကျွန်တော်ခွာရသွားပြီโอเคVIP လေးဝယ်ထားတယ်ပေါ့နော်အဲ့ဒါကျွန်တော်ဟိုကခုနပြောတဲ့ကျွန်တော်တို့ဒီဟာလေးတွေနဲ့ပေါ့နော်88ကျွန်တော်မှရှိနေတဲ့အဲ့ဒါလေးတွေကျွန်တော်ခေါ်လို့မတက်ဘူးဗျာအဲ့ဒါလေးတွေရွှေပြားလေးတွေပဲခေါ်လိုက်တော့မှကျွန်တော်အဲ့လိုအဲ့ဒါလေးတွေနဲ့ကျွန်တော် VIP ဝယ်ထားတာပါ yes ခဏကောက်လိုက်အောင်မယ်ကွာမင်းဟာရေကောက်လိုက်အောင်မယ်Vai tomando, vai jogando, vai tomando, vai jogando. Você dança no funk e o bumbum vou balançar. Vai jogando, vai jogando, vai tomando, vai jogando, vai tomando. လဲလို့ရတယ်ဒီမှာဒီဘာရမလဲအိုတခုပဲရတယ်မင်းကမရိုင်းလို့တာဗောလို့ကွာမရိုင်းတယ်ဗျာကျွန်တော်ဟိုကတော့ဆို10ခုလောက်တော့ရတယ်ဗောနော်ခုကတော့နည်းနည်းလေးပဲရတယ်လို့okay noလာရေး tsunami no tsunami bro တည်သွားပြီလားဒီမှာဒီခိုင်ပြပြရမှာလေ bro ရေတစ်ချက် okay တစ်ချက်လောက်ကြည့်လိုက်အောင်ခဏလေးကြောင်းအောင်အိုးတော့ပြလာတယ် okay တော့ခုဆိုတော့ရပါတယ်ထွေး Vai tomando, vai jogando, vai tomando, vai jogando. Você dança no funk e o bumbum vou balançar. Vai jogando, vai jogando, vai tomando, vai jogando, vai tomando, vai jogando, vai jogando. Você dança no funk e o bumbum vou balançar. Vai jogando, vai tomando, vai jogando. Você dança no funk e o bumbum vou balançar. Vai jogando.
90နဲ့မှ2ခုရှိတယ်ပေါ့နော်ဒီအထက်ရပဲ2ခုရမယ်2ခုပဲရတယ်94ခုပဲရတယ်အေးပါကွာမပြောတော့ကွာငါ့ကိုနည်းနည်းလေးပဲပေးတယ်โอเคလှမ်းမယ်ဗျာဘာပေါ့မလဲကျွန်းကွာမှာဘာပေါ့မလဲပြီးကောင်းတဲ့ဟာလေးဒီမှာno အဲ့ဒါကြာပြီးပြီဥစ္စာနည်းနည်းကောင်းတယ်โอเคနောက်တစ်ခါပဲလှည့်တော့မယ်အိုးဒီမှာဒိုင်းက2ခုတော့ပါတယ်ဟာโอเคလှည့်ပြီကွာတစ်ခုပုတ်โอเค yes နားလိုက်ဟာခုနတဲပဲဘလို့ရေချက်ကြည့်မှာကျွန်တော်ဒီကောင်ကြီးရတယ်ပြီးရင်ဒီကောင်ပဲရတယ်နှစ်ကောင်လုံးဒီကောင်ပဲရတယ်လို့โอเคလိုက်စုရအောင်ခံသေးလားမသိဘူးကျွန်တော်အိုး2မိနစ်တော့ရှိသေးတယ်ဆိုတော့โอเคလိုက်စုမယ်ကွာမြန်โอเคနည်းနည်းလိုက်စုတော့ခံလို့မယ်လို့ထင်ပါ A few moments later နှစ်ပြားပဲလိုပြီလို့မြန်လောက်လို့အီဗန်ပြီးတော့နှစ်ပြားပဲလိုပြီအုပ်စော်ရုပ်ပြီးဘရိုရေနှစ်ပြားပဲလိုပြီအီဗန်ပြီးသွားပြီဗျာ no ဘရိုပြမယ်ဒီမှာကြည့်လှည့်လို့ရမယ်အုပ်စော်ရုပ်ကွာဒီမှာနှစ်ပြားပဲလိုပြီ18ပြားကြောက်ရလိုက်အော်ကျွန်တော်မှလှည့်လို့ရနေကြပဲဒီမှာမေ့နေကြဘရိုနဲ့တူတူလှည့်မယ်ဗျာโอเคလားကျွန်းကွာမှာဘာပေါ့မလဲဘာပေါ့မလဲကွာကျွန်တော်ကန်စိုးနေတာတော့မသိဘူးကောင်းတာတွေတကောင်းမှလည်းမရသေးဘူးဗျာဒီမှာလက် keyboard လေးဖောက်ချင်ပါပဲဖောက်ကွာโอเคလားဘာပေါ့မလဲโอเคပေါက်လိုက်ပြီဘာပေါ့မလဲပြီဝဲပဲပေါက်နေတယ်ဒီထဲမှာလေကဲကန်စိုးတာပါကွာမရောင်းလိုက်အောင်အကလုံးမဟုတ်ဟာအကလုံးရောင်းမှာကျော်လိုက်လာပြီးထွက်သွားပြီဘလိုလို့ရေကျွန်တော်တို့ပြန်ရောက်လာပါပြီခုနမရောက်လိုက်တဲ့ရောက်ပြီဟာဒီမှာလည်းကျွန်တော်မရနေတာကျွန်တော်ဖောက်ပါမယ်ဘာမှမလဲကွာကြောโอเคပါမကြိုက်ဘူးလေကွာโอเคမကြိုက်ပဲလေယူထားရတော့မယ်ဘရိုရေ7မိနစ်စောလိုက်ပါဦးမယ်7မိနစ်ကျွန်တော်တို့အီဗန်လာတဲ့ချိန်မှာပြန်တွေ့ကြပါမယ်အားလုံးပဲ A few moments later 4 3 2သူညโอเคအီဗန်လာပြီဗျာသွားမယ်အိုးโอเคဗျာဘောကနေမကြလာသေးဘူးလားလို့ပိုက်ရမြောက်ကြီးပဲဟာဘာဖြစ်နေတာလဲဟာထပ်မပြန်နေတယ်ဟာပိုက်ရအကုန်လုံးကျေးဇူးပါလို့ဘာလို့ထပ်မပြန်နေတာလို့မင်းတို့ကောင်တွေကโอเคလာယူလိုက်မယ်ဘောကနေထပ်မပြန်နေတယ်ဟာโอเคကျွန်တော်ပြောတဲ့ဒီမှာကတော့ bro event တော့မကြည့်တဲ့လူတွေကျွန်တော်မှပဲကြည့်ထားပါအဲ့တော့ကျွန်တော်အောက်မှာဒီလုံးလေးတွေပေါ့နော်ရှိတယ်ပေါ့နော်အဲ့ဒါမှလိုက်ယူရပါတယ်ခန့် event နဲ့တူတူပဲပေါ့နော်လုံးလေးတွေထည့်ရတယ်ပေါ့နော်ပြီးဟိုထက်မှာပေါ့နော်အထက်မှာတိုးထည့်ရပါတယ်အဲ့တော့ကျွန်တော်လက်ယူလိုက်ပါဦးမယ်โอเคပြီးရင်ကျွန်တော်ကြည့်ပါတယ်ဒီမှာပေါ့နော်ဒီမှာကောင်းလေးရှိတယ်ပေါ့နော်ဒီကောင်လေးရိုက်ပြဒီကောင်ဒီချက်တွေလည်းဖွက်ပြဒီထက်မှာကျွန်တော်တို့ဒီ point မောင်းရင်ကျွန်တော်တို့ဂွေးရိုးတွေပုတ်တက်တယ်ပေါ့နော်ကျွန်တော်မဟုတ် legendary ဂွေးရိုးတွေပုတ်တယ်ပေါ့နော်ကျွန်တော်မယူလိုက်ပါဘူးโอเคဟုတ်ပါမယ်ခေါင်းနဲ့ပွက်ရတယ်โอเคအဲ့လိုပေါ့နော်ပြီးရင်ကျွန်တော်ဟိုထက်မှာလည်း support တက်သေးပါတယ်ဘယ်လိုလိုက်ပြပါမယ်ဒီထက်မှာပေါ့နော်ဒီထက်မှာ support တက်တယ်ဒီထက်မှာ2မိနစ်ဆို support ပြီပေါ့နော်အဲ့ကောင်လိုပြန်အောင်မြားထုတ်လာရမှာပါခေါင်းနဲ့ပွက်ရတယ်အဲ့လိုပေါ့နော်အဲ့လိုလိုက်စားရပါတယ်ဟိုထက်မှာဆိုရင်လည်းဒီလိုသက်တာလေးအများကြီးပဲပေါ့နော်ရှိသေးတာ Ela desce, ela sobe, no baile é pressão. Mina linda, perigosa, rouba meu coração. Vai quicando, vai jogando, não perde a razão. No batidão, só por atento. Ela desce, ela sobe, no baile é pressão. Mina linda, perigosa, rouba meu coração. No baile é pressão. Mina linda, perigosa, rouba meu coração. ok. Está bom, mira.
တော့နဲ့โอเคသူများကပေါ်ပြီဘာကောင်းလဲဟိုကျွန်တော်တို့ယူလိုက်ပြီဘာကောင်းမှတော့ကျွန်တော်လည်းမသိဘူးအာဗါလဲညံ့နေပြီအဲ့လိုညံ့တတ်တယ်ပေါ့နော်ဒီထဲမှာโอเคရတယ်ဒီကောင်လေးကတော့ easy ပဲကွာဘာကောင်းမှလည်းမသိဘူးရလိုက်ပြီပြောလို့ရေโอเคဗျာโอเคဗါလဲလဲမကောင်းဘူးလားဒီကောင်ကြီးကွာ Oh no ဘာဖြစ်တာတော့ရလိုက်အာ A few moments later. Okay ဗျာကျွန်တော် line မကောင်းလို့ပေါ့နော်ဝင်လို့တောင်မရဘူးဗျာအခုမှဝင်လို့ရတယ် even ပြီးနေပြီဗျာ Okay ဒီကောင်ရရတယ်ပေါ့နော်နွားရလိုက်တယ်ပေါ့နော်ကျွန်တော်နွားနဲ့တူတယ်ပေါ့နော် yes အာကွာပွိုက်တော့ကျွန်တော်မှ60နဲ့တက်ပွိုက်ပဲရလိုက်ပါတယ် Okay ဒီကောင်ရလိုက်တယ်ပေါ့နော်ကျန်းလားဆိုတော့ကျွန်တော်လည်းမသိပါဘူးအဲ့မကြဘူးပေါ့နော်သူကတော့ Okay ဒီနေ့မှထားလိုက်မယ် Okay ပြင်မြို့သရှင်တွေပါလိမ့်မယ်တော့ကဲလို့ရတယ်ပေါ့နော်ခဏလေးဟိုပွိုက်ပဲနဲ့ခုရတယ်25ပွိုက်ပဲရတယ် Okay အားတော့ပဲဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျေးဇူးပေးတဲ့လူအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel ကိုလည်း like က subscribe တွေလုပ်ပြီးအားပေးကြဖို့ကျွန်တော်နဲ့တောင်းဆိုချင် Okay အားတော့ပဲနောက်ဗီဒီယိုမှာထပ်တွေ့ကြပါမယ်အားလုံးပဲ bye bye